ငွေရအောင်မင်္ဂလာပါရှင်မွန်ဒရင်အေဂျင်စီရဲ့ပတ်စင်ငင်းချိုင်းရေးတောင်းတချက်စီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မွန်ဒရင်အေဂျင်စီရဲ့နိုင်ငံရေးတောင်းတသူရေးသားထားတဲ့တမတော်အာနာတန့်ချင်းနဲ့ငင်းချိုင်းရေးပေါ်အကျိုးသက်ရောက်မှုဆိုတဲ့ကောင်းစင်နဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်2020ရွေးကောက်ပွဲမှာမဲရေတွက်လူရေအဖြစ်မဲပေးသူဥယေဆက်တန်းကျော်ပို့နေတဲ့ဆိုတဲ့ဆွဆွချက်နဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်ကိုပြန်လည်စစ်ဆေးပေးဖို့အမျိုးသားဒီမိုကရေစီဘွားချက်အစိုးရကိုတင်ပြတောင်းဆိုထားပါတယ်။ဒါပေမဲ့အစိုးရကတော့ပြည်တော်စုရွေးကောက်ပွဲကော်မရှင်ကပါအရေးတကြီးမဆောင်ရပေးတဲ့အတွက်နောက်ဆုံးတမတော်ကမိမိတို့အာဏာသိမ်းကြောင်းဆိုပါတယ်။ဥရီနဲ့အညီဖြစ်ချင်းရန်လိုအပ်ပါသဖြင့်ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ပုံမှန်419ရာနိုင်ငံတော်အားအရေးပေါ်အခြေအနေကြေညာလိုက်သည်ဒီပြဿနာကိုအခြားကောင်းမွန်သောနည်းလမ်းများမရှာဖွေဘဲအာဏာတိုင်လက်ချင်းသည်တမတော်တိုက်ခါပါဝင်မြန်မာနိုင်ငံရဲ့တိုက်ခါပါကြာရပါတယ်21ရာစုမှအခုလိုအာဏာတိုင်မှုမျိုးကိုကဘာကလက်မခံတော့ပေဒါကြောင့်တမတော်ဆိုရအနေနဲ့ပြည်တွင်းပြည်ပဤဖိအားပေးမှုကိုအကြီးကျယ်ခံရမှာဖြစ်ပါတယ်တဖက်မှာလည်းအခုတမတော်ဆိုရကအဖြစ်ခက်ရက်ဆက်ရေးနဲ့ရင်းချမ်းရေးကိစ္စရများအားဆောင်ရွက်တော်ဖို့ဖေဖော်ဝါရီလတရက်နေ့မှာကြေညာချက်ထောက်လိုက်ပါတယ်တိုင်းရင်းသားပြစ်ခတ်ရက်ဆက်ရေးဖွဲ့ EAO များနဲ့ဆက်စပ်ပြီးတော့ရင်းချမ်းရေးကိစ္စဆောင်ရွက်မယ်လို့ကြေညာချက်မှာပါရှိပြီးတော့အဖြစ်ခက်ရက်ဆက်ရေးကာလကိုဖေဖော်ဝါရီလကောင်းထိပ်အချိန်တိုတဲ့အကြောင်းဖော်ပြထားပါတယ်တမတော်ကောင်းဆောင်တွေအနေနဲ့ငင်းချမ်းရေးကိစ္စကိုဆက်လက်ဆောင်ရွက်ရန်အတွက်တိုင်းဒါလနိုင်ကန်ဖွဲ့စည်းများ EAO နဲ့ဆက်ဆက်ဆောင်ရွက်ဖို့တမတော်ငင်းချမ်းရေးဆွေးနွေးရေးကော်မတီ Fit Talk Community အတမတော်ဖွဲ့စည်းတရက်ကိုဖွဲ့စည်းခဲ့ပါတယ်။ပိုကြောက်ကြည့်ရပြည်ကဥဆောင်တာဖြစ်ပြီးအခြားတမတော်သား6ဦးကအဖွဲ့ဝင်ဖြစ်ပါဝင်တာတွေ့ရပါတယ်။တစ်ဖက်မှာလည်းတမတော်ဆိုရအနေနဲ့2020ရွေးကောက်ပွဲကိစ္စရက်ကိုကန်တွယ်ရခြင်းစီမံအောက်ခြောက်ရေးကိုကင်တွယ်ရတာဖြစ်တဲ့အတွက်တိုင်းဒါဒေသမှာထိုးစစ်စင်တိုက်ခိုက်မှုတွေရက်ဆဲတာဖြစ်နိုင်ပါတယ်။ရခိုင် NLD ဆိုရလက်ထက်ကလေးကရခိုင်ဒေသမှာတမတော်ကထိုးစစ်စင်တိုက်ခိုက်ခဲ့တာတွေရော့ချသွားမယ်လို့ယုံကြည်ယူဆရပါတယ်။အခြားဒေသမှာလည်းထိုးစစ်တွေရော့ချသွားမယ်လို့ယုံကြည်ထားပါတယ်။လက်ရှိပြစ်ခတ်ရိုက်ဆက်ရေးဖွဲ့စည်းများအနေနဲ့တမတော်ရဲ့လောက်ရက်တွေကိုတိုက်ပြီးတော့ပုံဝင်မကြပါဘူး။ရွေးကောက်ပွဲပြဿနာကိုအာဏာသိမ်းခြင်းပုံစံနဲ့ဖြေရှင်းတဲ့ပုံစံမျိုးရွေးကောက်ပွားမှာအနိုင်ရတဲ့ကောင်းဆောင်တွေကိုဖန်ဆီးချနှောင်ထားတာမျိုးကို EAO တွေကသဘောမကျပါဘူးသူတို့ကြေညာချက်မှာလည်းတမရဥဝင်းမြင့်နဲ့တော့အောင်ဆန်းစုကြည်ကိုပြန်လှုပ်ပေးဖို့တောင်းဆိုထားပြီးတော့ပြည်ထနာကိုငြိမ်းချမ်းစွာဖြေရှင်းစေချင်ပါတယ်နောက်ပြီးတော့အခုတမတော်ကနိုင်ငံတော်အာဏာကိုရယူလိုက်တဲ့အချိန်မှာရခိုင်အစိုးရလက်ထက်ကငြိမ်းချမ်းရေးလုပ်ငန်းကိုဆောင်ရွက်ဖို့ဖွဲ့စည်းထားတဲ့အမျိုးသားပြန်လည်တင်မြှင့်ရေးနဲ့ငင်းချမ်းရေးစင်တာ NRPC ပြည်တော်စုစိတ်ငင်းချမ်းရေးပူပေါင်းဆောင်ရွက်မှုကော်မတီ UPDJC များကိုအလိုလျောက်ဖျက်သိမ်းလိုက်ပြီလားအစ်စ်ပြန်လဲဖွဲ့စည်းမလားမေးမြန်းစရာရှိနိုင်ပါတယ်ဒါအပြင်ရခိုင်ဥတိုင်းဆိုင်လက်ထက်ကလေးကချမှတ်ခဲ့တဲ့ငင်းချမ်းရေးဆွေးနွေးပွဲမူပေါင်းရောရှိသေးသလားနောက်ဆုံးကတော့27ရက်စုပင်လောင်ညီလာခံရောရှိသေးသလားမေးမြန်းစရာဖြစ်ပါတယ်ဒါဖွဲ့စည်းတွေမရှိတော့ဘူးဒီမူပေါင်းတွေမရှိတော့ဘူးဆိုရင်ငင်းချမ်းရေးခရီးကိုဘယ်လိုဆက်သွားမလဲဒါလည်းမင်းမြန်စရာမေးခွန်းတွေအများကြီးရှိနေပါတယ်အထက်ကဖော်ပြထားတဲ့အတိုင်းပါပဲတိုင်းဒါလက်နဲ့ကိုင်အာစုများ EAO ဟာတမတော်ရဲ့အာဏာသိမ်းမှုကိုရှုတ်ချက်ခဲ့ပြီး NLD ကောင်းဆောင်နဲ့နိုင်ငံရေးတက်ကြွလှောက်ရှားသူများဖမ်းဆီးထားခြင်းကိုပြန်လွှတ်ပေးဖို့တောင်းဆိုခဲ့ပါတယ် NLD ဆိုရလက်ထက်၄နှစ်ကာလအတွင်းမှာငင်းချမ်းရေးလုပ်ငန်းတော်ပင်နှိပ်ခွေခဲ့ပေမဲ့ NLD ဆိုရရဲ့တရားဝင်မှုပြုတုလူထုရဲ့ထောက်ခံမှုကြောင့်တိုင်းဒါအင်အားစုများရဲ့အလေးထားမှုရရှိခဲ့ပါတယ်ပထဝီဒီမိုကရေစီနိုင်ငံတည်းရဲ့တည်ဆောက်နိုင်မယ်လို့ယုံကြည်ခဲ့တာဖြစ်ပါတယ်။တိုင်းဒါလက်နက်ကိုင်အားစုများ EAO များအနေနဲ့ပြည်သူ့မှရွေးကောက်တင်မြှောက်ထားတဲ့နိုင်ငံရေးပါတီများနဲ့ဆွေးနွေးဖို့ပုံမူလိုလာတာဖြစ်ပါတယ်။
ဒါကြောင့်ရင်းချမ်းရေလုံငန်းကိုတိတ်ကနေပြန်ဆဖို့လိုအပ်မလားသမရဥဒိုင်းဆိုင်ဆိုရလက်ထက်အမျိုးသားဒီမိုကရေစီဖွဲ့ချလက်ထက်ကရင်းချမ်းရေရလက်တွေပြန်လည်တည်ဆောင်လာဖို့လိုပါမယ်အေးအေးအုံများနဲ့ပြန်လည်ညှိနှိုင်းဖို့လိုပါမယ်နောက်ဆုံးရင်းချမ်းရေလုံငန်းမပြတ်ပြဲသွားဖို့ဆောင်ရွက်ရန်လိုအပ်ကြောင်းတင်ပြလိုက်ရပါတယ်ဒီတစ်ပတ်ရင်းချမ်းရေတောင်းတဆက်စီစဉ်ကိုမွန်တရင်အေဂျ